ပစ်တိမောသေခရင်နဲ့အငယ်ငါမှာဖယားသခင်တဆူတည်းရှိတော်မူဖယားသခင်နဲ့လူတို့ဆက်ကြမှာလူဖြစ်သောယေရှုခရစ်တည်းဟူသောအာမခံတူရှိကျမတို့နဲ့ဖယားဆက်ကြမှာခရစ်တော်ပဲရှိတယ်ကက်သလစ်ပရိစ်စာအုပ်စာမျက်နှာ88-89ကောင်းကင်မြေကြီးကိုရှာကြည့်လိုက်တဲ့ဖန်ဆင်းခြင်းခံရသောသူတွေထဲမှာလူတွေရဲ့အပြည့်ကိုခွင့်လွှတ်နိုင်သူတယောက်ပဲရှိတယ်အဲ့ဒီလူတွေရဲ့အပြည့်ကိုခွင့်လွှတ်နိုင်သောတမန်ထူးခြားသောသူကက်သလစ်ဘုန်းကြီးဖြစ်တယ်ဆိုပြီးတော့မှသူရဲ့စာမှာရေးထားတယ် Dignity and Duties of the Priest Volume 10 စာမျက်နှာ2ဖယားသခင်တော်မှာဒီကက်သလစ်ဘုန်းတော်ကြီးရဲ့ဆုံးဖြတ်ချက်ကိုနာခံရတယ်လို့သူတို့စာမှာရေးထားတယ်ဒီလောကမှာဖယားရဲ့နေရာကိုယူသောသူတွေဖြစ်တယ်ထောင်းထောင်းပို့ပြီးရှိတယ် The Paul is not only the representative of Jesus Christ ပို့ရဟမင်းကြီးကခရစ်တော်ရဲ့ကိုယ်စားလှယ်ဖြစ်တာတောင်မကသေးဘူး but he is Jesus Christ သူကခရစ်တော်ယေရှုဖြစ်တယ်တဲ့ himself hidden under the veil of flesh လူသားအနေနဲ့ခရစ်တော်ရဲ့နေရာကိုယူထားသောသူဖြစ်တယ်ခရစ်တော်ရဲ့ကိုယ်စားလှယ်တော်မဟုတ်သူကိုယ်တိုင်ကခရစ်တော်ဖြစ်ပါတယ်ဆိုပြီးတော့မှသူရဲ့စာမှာရေးထားတယ်သူရဲ့စာအုပ်ပေါ်မှာဒီပေါယဟမင်းကြီးတွေရဲ့ယာဒုပေါယဟမင်းကြီးကဘယ်သူလဲဆိုတာကိုအတိအကျဖော်ပြထားတယ်ပါတာရဲ့ဆုံးမှုတွေထဲမှာဖေပစီကတကယ်ကွက်တိကိုကြားတယ်